အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့နေဦးပါကျွန်တော်ရဲ့ဆက်လက်တက်ဆောင် YouTube channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်ကဒီ Microsoft ecosystem ထဲမှာအလွန်ရေးကြီးတဲ့Azure device management အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့လုပ်ငန်းခွင်မှာက device တွေကိုဘယ်လိုမျိုး identify နဲ့ချိတ်ဆက်မလဲပြီးတော့ဘယ်လိုမျိုးစနစ်တကျ manage လုပ်မလဲ security အတွက်ရောကျွန်တော်တို့ user experience အတွက်ရောအရန်ကိုအရေးကြီးပါတယ်အဲ့တော့ဒီနေ့မှာတော့ဒီအကြောင်းကိုကျွန်တော်က scenario 3ခုနဲ့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီမှာဆိုရင် scenario 3ခုကိုမြင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ scenario 1ကဘာလဲဆိုရင်ကျွန်တော်တို့က Azure AD register ကျွန်တော်တို့ BYOD လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့တော့ဒီ scenario မှာဆိုရင်အဓိကအားဖြင့်ကျွန်တော်တို့က BYOD ပေါ့နော် bring your own device အတွက်ပေါ့နော်အဲ့တော့ဆိုလိုတာကဝန်ထမ်းတွေကသူတို့ရဲ့ဒီကိုယ်ပိုင် laptop တွေ device တွေပေါ့နော် mobile device တွေကိုသုံးပြီးတော့ company ရဲ့ resource တွေကိုကျွန်တော်တို့က access လုပ်တဲ့နေရာမှာကျွန်တော်တို့ကသုံးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တည်ထားမှာကြောင့်ကျွန်တော် device ကကြတော့ company ကပိုင်တာမဟုတ်ဘူး user ရဲ့ကိုယ်ပိုင် own device ဖြစ်တယ်ဒါပေမဲ့ user ကကြတော့သူ့ရဲ့ဒီ company ကပေးတဲ့ email address နေနဲ့ဒီ company ရဲ့ application တွေကိုသုံးဖို့အတွက် device ကို Azure AD မှာကျွန်တော်တို့က register လုပ်ထားရတယ်ပေါ့နော်ဒါကြောင့် user ကသူ့ရဲ့ကိုယ်ပိုင် account နဲ့ device တွေကို sign ဝင်မယ်ပြီးတော့ company ရဲ့ data တွေကိုကျွန်တော်တို့က MAM လို့ခေါ်တဲ့ mobile application management နဲ့ကျွန်တော်တို့ secure ဖြစ် access လုပ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဘာရှိလဲဆိုတော့ Azure AD joint device အဲ့တော့ဒီ Azure AD joint device ကိုကျွန်တော်က cloud only လို့ကျွန်တော်တို့ကပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့က cloud first တွားခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ကရွေးတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ device က company own ဖြစ်သွားပြီကျွန်တော်တို့ BYOD တော့မဟုတ်တော့ဘူး Azure AD joint ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့က company own ဖြစ်သွားပြီအဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒီ company မှာဝန်ထမ်းတွေကသူတို့ဝန်ထမ်းတွေကိုပေးထားတဲ့ laptop ကိုသူတို့ကသုံးတယ်ပြီးဒီ device တွေနဲ့ပဲကျွန်တော်တို့က sign ဝင်တဲ့အခါမှာကျွန်တော်တို့ရဲ့ဒီ local account နဲ့မဟုတ်တော့ဘဲနဲ့ဒီ company ကပေးတယ်ပေါ့နော်wall school account နဲ့ကျွန်တော်တို့က direct sign ဝင်ပြီးတော့သုံးရမှာဖြစ်တယ်ပေါ့နော်ဒါပြင်ကျွန်တော်တို့ကဘာလုပ်လို့ရသေးလဲဆိုရင်ကျွန်တော်တို့ကဒီ device တွေကိုကျွန်တော်တို့က Microsoft Intune လိုမျိုးဒီ portal တွေမှာကျွန်တော်တို့က enroll လုပ်မယ်ပြီး MDS solution တွေနဲ့ကျွန်တော်တို့ကsecure ဖြစ် fully ကျွန်တော်တို့က control နဲ့ management လုပ်လို့ရမှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဘာတွေသုံးလို့ရသေးလဲဆိုကျွန်တော်တို့က Windows Hello for Business တို့ကျွန်တော်တို့က FIDO2 security key တွေကိုသုံးပြီးတော့ကျွန်တော်တို့ model authentication တွေကိုလည်းကျွန်တော်တို့ကအပြည့်အဝ support ပေးတယ်ပေါ့နော်အဲ့တော့ security ဘိုင်းမှာဆိုတော့ဒါကအရန်ကောင်းတယ်လို့ကျွန်တော်တို့ကပြောလို့ရတယ်ဟုတ်ပြီနောက်ချက်အနေနဲ့ကျွန်တော်တို့ကဘာရှိလဲဆိုတော့ hybrid AD joint device hybrid AD joint device ကတော့ကျွန်တော်တို့ကဘာပါဝါးလဲဆိုကျွန်တော်တို့ on brain AD ပါဝါးပြီလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီ hybrid AD joint device မှာဆိုကျွန်တော်တို့ device တွေကို on brain AD မှာအရင်ဆုံး join ထားရမယ်ပြီးတော့မှကျွန်တော်တို့က Azure AD ကိုကျွန်တော်တို့ကပြန် join တာကိုကျွန်တော်တို့က hybrid AD joint လို့ပြောတယ်ပေါ့နော်ကျွန်တော်ဒီနေ့မှာတော့ဒီ hybrid AD joint ကိုဒီလေးကြတော့မပြောတော့ဘူးဒီနေ့အဓိက focus ကကြတော့ကျွန်တော်တို့ Azure AD register နဲ့ Azure AD joint ကိုကျွန်တော်ကရှင်းရှင်းလင်းလင်းပြောပြပေးသွားမှာဖြစ်တယ်ပေါ့နော်hybrid join အတွက်ကတော့ကျွန်တော်တို့နောက်တဲ့ဗီဒီယိုတစ်ပုဒ်နဲ့တည်တံ့လုပ်ပေးသွားမှာပဲဖြစ်ပါတယ်ပြီးအဲ့တော့နောက် slide မှာဆိုကျွန်တော်တို့ကဗာမြင်ရမလဲဆိုရင်ဒီ comparison ပေါ့နော်အဲ့တော့ comparison မှာဘယ်နှခုကို comparison လုပ်မလဲဆိုတော့ကျွန်တော်တို့ Android join device နဲ့ Android register join Android register နှစ်ခုကိုကျွန်တော်က comparison လုပ်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ comparison မှာဆိုကျွန်တော်ကဒီအချက်6ချက်နဲ့ comparison လုပ်ပေးသွားမယ်ပေါ့နော်ပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ကကြည့်ရမယ်ဆိုရင်ကျွန်တော်တို့က ownership ဆိုကျွန်တော်တို့က Android joint device ဆိုရင်ဘာဖြစ်မလဲဆိုတော့ organization own ဖြစ်တယ်အဲ့တော့ organization ကပေးရ laptop ကိုသုံးရတာဖြစ်တဲ့အတွက်ကြောင့်မလို့ organization own ဖြစ်တယ် Android register ကြတော့သူက BYOD device ပေါ့နော် BYOD device ကိုသုံးရတာဖြစ်တဲ့အတွက်ကြောင့်မလို့ Android register ကိုကျွန်တော်တို့ကရွေးချယ်ရမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုအနေနဲ့ကျွန်တော်တို့ကဘာရှိလဲဆိုတော့ကျွန်တော်တို့ sign in account အဲ့အကောင့်ကလည်းအဲ့တိုင်းပဲကျွန်တော်တို့ဒီ organization ကပေးတယ်ပေါ့နော် wall school account နဲ့ကျွန်တော်တို့ရဲ့ device ကို sign in ဝင်ပြီးတော့သုံးရမှာဖြစ်တယ်ပေါ့နော်အဲ့တော့ register ကကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီ user ရဲ့ local account မဟုတ်တော့ဘဲနဲ့ကျွန်တော်တို့ personal account နဲ့ကျွန်တော်တို့က company ရဲ့ resource တွေကိုကျွန်တော်တို့က access လုပ်တာပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဘာရှိလဲဆိုရင် management မှာဆိုရင်ကျွန်တော်တို့က Android joint device ဆိုရင်သူကဒီ Microsoft Intune နဲ့ကျွန်တော်တို့က full control လုပ်ပြီးတော့ device တစ်ခုလုံးကိုကျွန်တော်တို့က manage လုပ်လို့ရတယ်အဲ့တော့ register မှာဆိုရင်ကျွန်တော်တို့ device တစ်ခုလုံးကို manage မလုပ်တော့ဘဲနဲ့ company ရဲ့ data ရှိတဲ့ application တွေကိုပဲကျွန်တော်တို့က MAM လို့ခေါ်တဲ့ application level control နဲ့ကျွန်တော်တို့က manage လုပ်တာဖြစ်တယ်ပေါ့နော်ဒါကြောင့် user ရဲ့ privacy ကိုပို့ပြီးတော့ကျွန်တော်တို့ကဒီ secure ဖြစ်ထားဖို့တော့လိုအပ်တယ်ပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဘာရှိမလဲဆိုရင် authentication အဲ့တော့ Android joint device တွေမှာဆိုကျွန်တော်တို့က modern authentication တွေဖြစ်တယ်
Windows Hello Business ကိုကျွန်တော်တို့ကအပြည့်အဝသုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ register မှာဆိုရင်တော့ကျွန်တော်တို့က standard ဖြစ်တဲ့အတွက်ကြောင့်မလို့ Windows Hello တော့မရဘူးကျွန်တော်တို့က pin ကိုပဲသုံးလို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဘာရှိသေးလဲဆိုရင်ကျွန်တော်တို့ SSO experience experience ဆိုတာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့က single sign ကိုကျွန်တော်တို့ကပြောချင်တာပေါ့နော်အဲ့တော့ကျွန်တော်တို့ Android joint device ဆိုရင်တော့ကျွန်တော်တို့ကဒီ OS တစ်ခုလုံးလည်းမဲ့ပါပဲကျွန်တော်တို့က seamless SSO ကိုကျွန်တော်တို့ကသုံးပြီးတော့ Windows တွေကို login ဝင်သလိုမျိုးပဲ app တွေကိုလည်းကျွန်တော်တို့က single sign ကိုလည်းကျွန်တော်တို့က login ဝင်လို့ရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ register device မှာဆိုရင်တော့ကျွန်တော်တို့က specific app တွေကိုပဲကျွန်တော်တို့က single sign ကိုလည်းဝင်လို့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ Windows ဝင်မယ်ဆိုတော့ကျွန်တော်တို့က pin နဲ့ဝင်လို့ရမှာ pin နဲ့ပဲဝင်လို့ရမယ်ပေါ့နော် single sign ကိုရမှာမဟုတ်ဘူးအဲ့တော့နောက်ဆုံးအချက်အနေနဲ့ဘာရှိလဲဆိုတော့ကျွန်တော်တို့ primary use မှာဆိုရင်ကျွန်တော်တို့က Android join ဆိုရင်ကျွန်တော်တို့ company ကအမြဲပေးတယ်ဒီ laptop ပေါ့နော်ရုံးကပေးတဲ့ laptop နဲ့ကျွန်တော်တို့က desktop တွေကိုကျွန်တော်တို့ကသုံးလို့ရမယ် register ဆိုရင်တော့ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ဝန်တိုင်းရဲ့ကျွန်တော်တို့ mobile phone တွေဒီ mobile laptop တွေနဲ့ပဲကျွန်တော်တို့ကသုံးလို့ရမှာဖြစ်တယ်ပေါ့နော်ဒီအားကြောင့်ကျွန်တော်တို့ Microsoft Entra Joint Device နဲ့ Microsoft Entra Register ရဲ့ဒီ comparison ကိုဒီ key feature တွေပဲကျွန်တော်တို့ကထုတ်ပြီးတော့ comparison လုပ်ပြသွားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က summarize လုပ်ရမယ်ဆိုရင်ဒီမှာပြောသွားလဲဆိုတော့ Microsoft Entra Joint Device တွေကဘယ်နေရာမှာသုံးတင်လဲဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့ကသုံးလို့အဆင်ပြေမလဲပေါ့နော် Entra Register ဆိုရင်ကျွန်တော်တို့ကဘယ်လောက်အခြေအနေမှာသုံးလို့ရလဲဘယ်လောက် level ဒီ secure ဖြစ်သုံးလို့ရမလဲဆိုတဲ့အကြောင်းအရာကိုပြောပြပေးသွားတာပေါ့နော် Hybrid Joint Device ကကြတော့ကျွန်တော်ကဒီ overview ပဲပြောပြလိုက်တယ်ဒီတွေကတော့နောက်ထပ် video တစ်ခုနဲ့လာမှာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ share ပေးသွားတဲ့အကြောင်းအရာ share လုပ်ပေးသွားတဲ့အကြောင်းအရာကတော့differences between Android joint device and Android register device ဆိုတဲ့အကြောင်းအရာကို share လုပ်ပေးသွားတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video နဲ့အတူပြန်တွေ့ပါမယ်ခင်ဗျ